Kamiro, Taro, Tanshino, Winino, I, Namado, Mieni, Amen. Tanshino, Winino, Go, Peko, Jim, Nita. O Tanshino, Winino, Mipia, Juala, Romuba. Pada, do a bound, no, I, Nalongo, Piwa, Zero, Muye. Chile, Mieci, Mishan, Pinle, Tontau, Zero, Muba. Winino, Mieko, Silito, Mutapin. Pada, do, Roy, Winino, D. Tanshin, Pusin, Chindo.叫巴雷米明明那边的勒阿地表边前都叫巴雷米苏道家说但是那文件那一阿林接受了阿片把他都帮助过东电的墓碑的后面刷片的看那个文件的阿片飘门亚过你的月大家趁那经过看啥亚安诺阿只能都得看耶稣一孤独的就是个套着母语真的都啊给妈的那种母吧阿弥可米罗大罗但是那文言的啊碰到够那十八岁沙乌嘎碰到够那十几代也哭妈沙月可怕十四十八岁哥哥前面的啊出的片面面的母拉的可米罗大罗但是那文言的不过都马的书皮阿哥一年来阿曼西的母亲哥只能做用几件十八衣生的龙卷面古老哥前面挪越有地刷无差十口八地只能够攀升越后面的第二年的都不上进一年来古那么瓜他的母亲接受了哥阿贝给都设定来把秘密因内人渐渐楼上的面过过了啊不做吧的啊别丢下嘛路跟随着木巴米一张呢别人帮嘛赶快上小的木巴米一张过这楼地有多少啊的那人也看嘛的别啊阿们你是能呢不做亲密的我耶稣学的楼呢因内内真的老安的面真安的面看牙安的面的都看面你不安的面的塑造面的面过学习一见到你的龙的话里差距你担心心情的没容易能龙的过阿弥陀佛古罗阿定不说吧的阿弥的跟耶稣信仰他人不到面的高跟不耐跟我找母的真的都也怕古罗伊那么罗阿就在里面请西巴西的古罗伊能跟罗的要巴西的高跟不耐皮的给度你记不耐了古罗伊阿罗罗的别说马西的你什么别阿罗西阿的阿呀阿萨罗哥真的都阿人的那边别的那罗母吧真的都给提开出笼的都路啊真的都困了的给度真的都以一边面过来啊困了的母吧那些钱啊母罗奶真的都给八万钱没事这边里没告诉的面你跟了谁的母吧阿们高明这么多个玛利亚啊那些钱没打共接受了你接受那么多玛利亚的天妈啊明个了屁事的地家的天地的天妈奶跟我找母月没妈的个肉人的天妈的母面找母地的天妈一晚到奶不得的就让母的耶稣的来母面找母地面刷皮一没肉但是那玛利亚这哭妈杀月得看你的啊必须都只能做碰啊速当被肉母吧阿们特别记得阿罗路是因耶他的用几件一处阿龙生过等来的母他的母米路过盘生的母他的可米罗皮阿过用几里面亲七八一可米罗一的巴黎多大罗耶稣基督只能多一的肯定但是那文言的阿片不得的就让母月跟亚玛利亚妈花面的目的红西乌比拉杜米勒特都卡斯亚金看的目的的这一奈
သက်ထားသဖြင့်အသက်တော်ထွက်၍အလောင်းတော်ကိုတင်းကြိုသည်အောင်နေရာရက်သို့ဆင်းကြွားတော်မူ၍တတရားနေ့တွင်တေသူလူတို့အစုမှရှင်မြန်ထမြောက်တော်မူသည်ကောင်းကင်ဘုံသို့တက်တော်မူ၍အားလုံးစုံကိုတက်နိုင်တော်မူသောခမည်းတော်ဖျား၏လက်ရဘက်မှထိုင်၍နေတော်မူသည်ထိုမှရှင်သူတေသူလူတို့ကိုစီရင်စစ်ကြောတော်မူရန်ကြွလာတော်မူလိမ့်မည်ဤအကြောင်းချက်တို့ကိုယုံကြည်လေးမြတ်ခြင်းရှိပါ၏။တန်ရှင်သောဝိညာဉ်တော်ဖျားကို၎င်း၊တန်ရှင်သောကတ္တလိအသင်းတော်ကို၎င်း၊သူတော်သူမြတ်အပေါင်းတို့သည်တလုံးတဝရီဖြစ်၍အချင်းချင်းအကျိုးကုသူတို့ကိုခံစားရကြ။အပြည့်ဟုသမျှကိုလွတ်ကြ။ကိုယ်ခန္ဓာရှင်မြန်ထမြောက်မိအကြောင်း၊အစဉ်သာဝရအသက်ရှင်မိအကြောင်းတို့ကိုလည်းယုံကြည်လေးမြတ်ခြင်းရှိပါ၏အာမင်ယုံကြည်ခြင်းမေတ္တာမာယွင်းခြင်းနှင့်ကင်း၍တစ္ဆာတမာတိနှင့်ပြည့်စုံတော်မူသောဘောထာဝရဘုရားသခင်ကိုရောဤဗျာဒိတ်တော်နှင့်အညီတန်ရှင်သောကတ္တလိအသင်းတော်တွင်တင်သည်များကိုတည်မြဲစွာကျွန်ုပ်ယုံကြည်ခြင်းရှိပါသည်အာမင်မျော်လင့်ခြင်းမေတ္တာအလုံးစုံကိုတက်နိုင်တော်မူသောအနန္တကရုဏာတနာခြင်းနှင့်ပြည့်စုံတော်မူသောသာရမူယာဂရိတော်၌လည်းအမြဲတည်တော်မူသောဩသာဝရဘုရားသခင်ယေရှုခရစ်တို့သခင်၏ကုသိုလ်တော်အကျိုးဆက်ကိုထောက်တော်မူ၍ကျူးလွန်မိသောအပြစ်တို့၏ခွင့်ချမ်းသာကို၎င်းယခုဘဝ၌ကိုရော၏ကျေးဇူးတော်ကို၎င်းကိုရော၏ပြည့်ညတ်တော်တို့ကိုစောင့်ထိုင်းမာမူနောင်ဘဝ၌ထာဝရချမ်းသာကိုကြားပါမိအကြောင်းကျွန်ုပ်တောင်းတမျှော်လင့်ခြင်းရှိပါသည်အာမင်ချစ်လေးမြတ်ချင်းမေတ္တာအိုမြတ်စွာဘုရားသခင်ကိုရောသည်အတိုင်းမသိကောင်းမြတ်တော်မူ၍ဂုဏ်တော်အပေါင်းတို့နှင့်ပြည့်စုံတော်မူသောကြောင့်နှလုံးအကျွင်းမဲ့ကိုရောကိုအရာခတ်သိမ်းတို့ထက်ချစ်ခင်မြတ်နိုးခြင်းရှိပါသည်သူတပားကိုလည်းကိုရောဤရွှေမျက်နာတော်ကိုထောက်တော်မူ၍ကိုရှင်တကယ်သို့ချစ်ခင်မြတ်နိုးခြင်းရှိပါသည်အာမင်ဖျားရှင်ဤတင်းညက်တော်သည်ဆယ်ပါးသည်ဖျားတဆူဖြင့်မိသည့်အရာတတဝါကိုဖျားမနှင့်ကိုးကွယ်ခြင်းမပြုလင်ဖျားရှင်ဤနာမတော်ကိုမယိုမတည်သုံးဆောင်ခြင်းမပြုလင်ဖျားရှင်ဤတည်င်းပွဲနေတို့ကိုစောင့်လောမိဘတို့အားယိုသေးခြင်းကိုပြုလောလူဤအသက်ကိုတတ်ပုတ်ခြင်းကိုမပြုနှင်ကာမဂုဏ်မှု၌ကျူးလွန်ခြင်းကိုမပြုနှင်သူဤပြည့်စည်ဥစ္စာကိုခိုးယူခြင်းမပြုနှင်မုသာတတ်တည်ခံခြင်းကိုမပြုနှင်သူဤသားများကိုတက်ဆွမ်းခြင်းမရှိစေနှင့်သူဤပစ္စည်းဥစ္စာကိုလိုချင်သောလောဘစိတ်မရှိစေနှင့်အသင်းတော်ဤကျင့်ဝတ်တော်သည်၆ပါးသည်တနင်္ဂနွေနေ့နှင့်ဘာသာဝတ္တရားပွဲနေ့တို့၌မိစားတရားတော်မြတ်ကိုနာယူကုန်လောတနည်းလျင်အနည်းဆုံးတစ်ကြိမ်အာဘဖြေကုန်လောပါစကာပွဲကာလ၌ကိုယ်တော်မြတ်ကိုပင့်ယူကုန်လော။ဝါရှောင်ခြင်းနှင့်အသားရှောင်ခြင်းပြုရမည့်နေ့တို့ကိုစောင့်လော။ယဟန်တန်ဃာတော်တို့အားထောက်ပံ့ကူညီခြင်းကိုပြုလော။လက်ထက်ထိမ်းများခြင်းပွဲမှုမပြုအပ်သည့်ကာလနေ့တို့၌ရှောင်ကုန်လော။ကိုယ်ဆောင်တရားအားပြုအပ်သည့်မေတ္တာ။ဘုရားရှင်ကအမိန့်တော်ရှိ၍ကျွန်ုပ်ကိုစောင့်တော်တကြကျွန်ုပ်အားနှိညာမပြတ်ဆုံးမသွန်သင်ကြည်ရှုဆောင်မတော်မူပါအာမင်အန်ဂျေလုစ်မြစ်တာကောင်းကင်ဘုံ၏ဘုရင်မပျော်မွေ့ရှင်လန်းခြင်းရှိပါလောအာလေလုယာအကြောင်းမူကားသခင်မပွေပိုင်တော်မူသောအရှင်သည်အာလေလုယာမိန်တော်မူသည့်အတိုင်းရှင်မြန်တော်မူပြီးအာလေလုယာဖျားရှင်ကိုကျွန်ုပ်တို့အဖို့ငါဆုတောင်းတော်မူပါအာလေလုယာကညာမာရိယာဝမ်းမြောက်ရှင်လန်းခြင်းရှိပါလောအာလေလုယာ
Jamuga, the candy, a whole a man shimmy and a movie, alleluia. So down, Jaso. Genodo the king pito mudo, Jesu Christu e, shimmy and tamyo domu jimchin. Lu aboundu a, one da one meow sido mudo, o pia the king. Daro e mero, dilashi maria e, Salmaro mujin apin. Tawara, a de e, chanda one meow yado. ยอดไถ่จาบามีอาจารย์เยซูทิคิงโกอมีปิ่ยด้อมชอกจาบาดีอาเมนคมีรอต้ารอตันชินอวินญโนอีนามรอเมญนีอาเมน